နီယွန်ဂျီသွေးရင်တုံးကြီးကဘာပတ်ပြန်တန်းစံချိန်တင်မဲ့ဆိုလာအင်းဘော့စတူလီဟာအိန္ဒိယနိုင်ငံဘိုင်ယန်ဒရီမျိုးကနေမြန်မာနိုင်ငံမန္တလေးမျိုးကို match လ19ရက်နေ့မြန်မာစံတော်ချိန်9:58မိနစ်မှာရောက်ရှိလာပါတယ်ဆိုလာအင်းဘော့စတူလီဟာ match လ9ရက်နေ့မှာ यूएई နိုင်ငံအဘူဒါဘီမျိုးကနေ round the world စူတွေကဘာပတ်ခီးစင်ကိုစတင်ခဲ့တာဖြစ်ပြီးခီးစင်12ပိုင်းခွဲခြားသတ်မှတ်ပြန်တန်းနေတာဖြစ်တယ်လို့မြန်မာနိုင်ငံခီးစင်ကစံတို့တာပိုင်းဖြစ်ပါတယ် ဆူဆလန်နိုင်ငံသားလီယင်မူးတို့အလေးကြတောင်ဝီယူပြန်တန်းတဲ့ဒီခီးစင်ဟာငားလောက်လောက်ကြာမြင့်မယ်လို့ခန့်မှန်းထားပြီးကဘာတမိုင်းမှာလောင်စာစီလုံးဝအသုံးမပြုပဲနီယောင်ဂျီစွမ်းရင်တည်တဲ့အသုံးပြုပြီးကဘာတပတ်ပြန်တန်းမှုဟာပထမဆုံးလေးဖြစ်ပါတယ်နီယောင်ဂျီစွမ်းရင်တုံးဒီဆူလာလီယင်ဟာခီးစင်ရဲ့နောက်တစ်ဆင့်အနေနဲ့မန္တလေးကနေတရုတ်နိုင်ငံခြုံချင်းတဲ့နန်ကျင်းမြို့တို့ကိုပြန်တန်းมาလေးဖြစ်ပါတယ်